အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ CSS Box Modal အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Myanmar Web YouTube Channel ကကိုစင်မိုးဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီ web page လေးကိုတွားကြည့်ရအောင်ဟုတ်ပြီကျွန်တော်တို့ CSS Box Modal ဆိုတာကတော့ HTML element တွေရဲ့ content တွေ pattern တွေ border တွေနဲ့ margin တွေရဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဟုတ်ပြီ content နဲ့ content မှာပါတဲ့ border နဲ့ကြားထဲကနေရာလွတ်ကိုတော့ကျွန်တော်တို့ pattern လို့ခေါ်တယ်ဒီ border ရဲ့အပြင်ဘက်ကနေရာလွတ်ကိုတော့ကျွန်တော် margin လို့ခေါ်မှာဖြစ်ပါတယ်ဟုတ်ပြီဒီသင်ခန်းစာမှာကတော့ဒီ margin တွေ border တွေ pattern တွေကကျွန်တော်တို့ဒီအကျွေး content ပေါ်မှာဘယ်လိုအကျိုးသက်ရောက်မှုရှိတယ်ဆိုတာကိုလေ့လာသွားမှာဖြစ်ပါတယ်ဟုတ်ပြီ CSS Box Modal အကြောင်းကိုလေ့လာလို့ရအောင်လို့ကျွန်တော်တို့ HTML file လေးကိုတွားပြီးတော့ကြည့်ရအောင်ဒီ HTML file လေးမှာဆိုရင်ကျွန်တော်တို့ div နဲ့ content တွေတခုဖန်တီးလိုက်မယ်ဒီ div လေးကိုတော့ကျွန်တော်တို့ရိုးရိုးရှင်းရှင်းပဲ class name လေးတခုပေးလိုက်မယ် class name ကိုတော့ကျွန်တော်တို့အနီရောင် box လေးလုပ်ချင်တာဖြစ်တဲ့အတွက် red box လို့ပဲပေးလိုက်ပါမယ်ဒီ red box ထဲမှာတော့ကျွန်တော်တို့ pixel လေးနဲ့ paragraph လေးတခုအထက်မယ်ဒီစာတန်းလေးကတော့ရိုးရိုးရှင်းရှင်းလေးပဲ this is a red box ဆိုတဲ့စာတန်းလေးသွားထည့်မယ်ကျွန်တော်နှိုင်းရှင်လေးလာလို့ရအောင်နောက်ထပ် div လေးတစ်ခုသွားထည့်မယ်ဒီ div လေးကိုလည်းကျွန်တော် class name အနေနဲ့ blue box လို့ပေးလိုက်မယ်သူ့ထဲမှာလည်း paragraph တက်လေးနဲ့ this is a blue box ဆိုပြီးတော့စာတန်းလေးထည့်လိုက်မယ်မိတ်ဆွေတို့အနေနဲ့ကြိုက်နှစ်တရားစာတန်းကိုထည့်လို့ရပါတယ်ဟုတ်ပြီ HTML file လေးကို save ပြီးတော့ကျွန်တော်တို့ browser ကို reload လုပ်ကြည့်အောင် browser ကို reload လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ paragraph တွေရရှိမှာဖြစ်ပါတယ် this is a red box နဲ့ this is a blue box ဆိုတဲ့ paragraph လေးနှစ်ခုရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီ red box နဲ့ blue box ကိုကျွန်တော်တို့ CSS style လေးတွေတွားပြီးတော့သတ်မှတ်ကြည့်ရအောင်အဲ့တော့ class red box ပထမဆုံး red box ကိုတော့ကျွန်တော်တို့ background color ထည့်လိုက်မယ်အနီရောင်လိုပဲသတ်မှတ်ပေးလိုက်မယ် width ကိုတော့400 pixel ထားလိုက်မယ် height ကိုတော့80 pixel လောက်ပဲထားကြည့်မယ်ဟုတ်ပြီကျွန်တော် blue box ကိုလည်း blue box ကိုလည်း background color သတ်မှတ်လိုက်မယ် blue ပဲထားလိုက်မယ် height ကိုတော့80 pixel ပဲသတ်မှတ်မယ်ကျွန်တော်တို့အပေါ် red box နဲ့ width နဲ့ height နဲ့အတူတူထားကြတာဖြစ်တဲ့အတွက် width ကို400 pixel height ကို80 pixel ထားလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ code လေးကိုကျွန်တော် browser ကို reload လုပ်ကြည့်အောင် browser ကို reload လုပ်ကြည့်မယ်ဆိုရင် this is a red box နဲ့ this is a blue box ဆိုတဲ့ဒီ paragraph တက်လေးနဲ့ paragraph တက်လေးတွေပါတဲ့ box လေးနှစ်ခုရရှိမှာဖြစ်ပါတယ်အနီရောင် box လေးနဲ့အပြာရောင် box လေးနှစ်ခုရရှိမှာဖြစ်ပါတယ်ကျွန်တော်တို့ဒီအနီရောင် box နဲ့အပြာရောင် box နှစ်ခုရဲ့ကြားမှာနေရာလွတ်လေးဖြစ်နေတာကိုမိတ်ဆွေတို့တွေ့ထားမိမှာဖြစ်တယ်ဒီနေရာလွတ်လေးကတော့ကျွန်တော်တို့ဒီ div ထဲမှာပါတဲ့ pixel element တွေမှာရှိနေတဲ့ browser ကပေးထားတဲ့ default margin property ကြောင့်ဒီ box နှစ်ခုကြားမှာနေရာလွတ်ဖြစ်နေတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီ web page မှာပါတဲ့ pixel element အားလုံးကိုကျွန်တော်တို့ margin တန်ဖိုး0ပတ်ထားလိုက်မယ်ဆိုရင် margin တန်ဖိုး0သွားထားလိုက်မယ်ဆိုရင်အဲ့ဒီနေရာလေးတွေကပျောက်သွားမှာဖြစ်တယ်ဟုတ်ပြီ CSS file ကို save မယ် save ပြီးတော့ကျွန်တော် browser ကို reload လုပ်ကြည့်မယ်ဆိုရင် reload လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ box နှစ်ခုကြားက margin ဟာပျောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ဒီသင်ခန်းစာမှာကျွန်တော်တို့ဒီ blue box လေးကိုကျွန်တော်တို့ pattern တွေ margin တွေ border တွေတွားထည့်မယ်တွားထည့်ပြီးတော့ဒီ pattern တွေ margin တွေ border တွေကသူ့ရဲ့အကျွေး content 400 pixel အကျွေး content ရဲ့ width 400 pixel ကိုဘယ်လိုအကျိုးသက်ရောက်မှုရှိတယ်ဆိုတာကိုတွားပြီးတော့လေ့လာကြည့်မှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ပထမဆုံးကျွန်တော်တို့
upon my yoga time, content at the Borane Chaga, near Leo, Perrin Lucode. Dima so yeah. This is a red box with a sarane, the Ania box, the Paunea, Calonida, to Yare. Ari at the sarane, the Paune, Jarema, general, near Lulita Tetane. Ari near Lulitema Pide, general, Parendam Botama Piama Pide, the red box, Parendam Botama Piama Pide. Hope the Ari red box, Parendam Botama. HTML element को परिणाम वो तम्मते चेमा परिणाम वो तम्मते अखामा लेम्यो तम्मा पिया बारे top परिणाम right परिणाम bottom परिणाम ने left परिणाम सब जो परिणाम वो लेम्यो तम्मा पिया रखे बारे ये परिणाम वो लेम्यो को परिणाम right परिणाम top 80% बैठा वालों Current 80%, current right 80%, current bottom 80%, current left 80% so đó. Lever leader tâm là bây giờ mà chụp bài Lever leader current tâm hồ đấy. Tama Piyama Chipare, Tama Baby General Brother, we lolo Gilama Soyin. The Sarane, a Bova Pound, Jarema, Parento 80% one hour, to Yamate. The Sarane, Alpa Sarane, Beva Pound, Jarema, 80% one hour, to Yamatipare. Hopi Arido, the outbound at the Jarema, 80% one in that, I imagine paragraph that we need to get the Madita. The Nyabama, very 80% one lama chipare, the paragraph that him about it, Sada, Nani that to the general Madita, that Hope be Arido, General Parenta Bori, Tama Messoin, Parenta Bori, Tama Messoin, Parent of Parent right, Parent bottom, Parent left circle, Parenta Bori, lay new Tama Piama chipare. Maisiro and in that, the Lumu Mayajim and I don't know, shorthand at either Yavare. The shorthand at Yimason, no? But in top 80%, but in right 80%, but in bottom 80%, but in left 80% so you are. Then the shorthand at either Yavare. Rausago, we don't like Messoin, Bama, young lemon, Messina, Piama, Chipare. Carado, General Parentambo, shorthand at Tamade. Parentambo chipare. Parentambo, the shorthand at Tamat machine general, flow white tarasian line bavare, parent top, parent right, parent bottom, parent left circle, flow white tarasian line to chipare. Hope be Arido, Mesero and in it, parent top net, parentambo Tamat Kama, parent top net, parent bottom net, that tambo to the tabula, parent left net, parent right got tambo to the tajin so in, tambo to the tajin so in, Namio bet Tamat to the Yavare. Ubama in it, parent top net, parent bottom got 80%, parent left net, parent right got 25%. So you are Tamalime, so in browser go below challenge. General the Pevenet Nyaba, the paragraph I have Pevenet Nyabama, 20% 25% one amen, 25% one amen. About outputting 80% version of the parent. Hobby Arido, Tagaro, Parentam Bore, about out Parentambo to Nime, Pepena Parentambo to Nime, Tavina about on a Pepena Parentambo Matuni Kama, the new Parentambo, not Namio Tama Pinamane. Hobby Mesero and in it, deeper later, Gondo Matino, Parentambo, the food ever Tamachina, but in 80% of your talent, deeper later, Parentambo 80% Yaba Machipare. Hobby, Dara Parentambo, Dambo Tamada Chipare. Parentambo, go to no note in my dead, 20% of the Happy Lemon, no? No, my 6 minutes on the one in Chanyana Pajama, Hobby. Arido, Dagara Parent, Parent Tabiro, Bora Lake Automadia. Bora Gale Parent over, Bora top, Bora right, Bora bottom, Bora left circle, lean you Tamapia. Gelo, Meswedoga, Bora go, leap at later ma,
style အတူတူပဲတတ်မှတ်ခြင်းနဲ့ width အတူတူပဲတတ်မှတ်ခြင်းနဲ့ color အတူတူပဲတတ်မှတ်ခြင်းနဲ့ဆိုရင်တော့တစ်မျိုးတည်းပဲပြောပြလို့ရပါတယ်ဒီမှာဆိုရင် border ကို10 pixel width ထားမယ်ဒီနောက်က style လာမယ် style ကတော့ SOLID solid line လေး style ဖြစ်မယ် style ကတော့အမျိုးမျိုးတတ်မှတ်လို့ရပါတယ်သူ့ရဲ့နောက်ကအရာကိုတော့သုံးလုံးအရာထားထားလိုက်မယ်ကျွန်တော်အနက်ရောင်ဖြစ်ပါမယ် browser ကို reload လုပ်လိုက်မယ်ဆိုရင်သူ့ရဲ့ဒီအနီရောင် red box ရဲ့လေးဘက်လေးတန်မှာ border တွေဝင်ရောက်လာတာကိုတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီဒါကတော့pattern နဲ့ border property ကိုဒီအနီရောင် box လေးကိုတတ်မှတ်ပေးခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီအနီရောင် box နဲ့ဒီအနီရောင် box နဲ့ဒီအောက်ကအပြာရောင် box နှစ်ခုကကျွန်တော်တို့တအားကတ်နေတာကိုတွေ့ရတာဖြစ်တယ်တွေ့ရမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ဒီအနီရောင် box လေးနဲ့အပြာရောင် box လေးကိုခွဲထုတ်ခြင်းနဲ့ခွဲထုတ်ခြင်းတော့ဒီအနီရောင် box လေးကိုကျွန်တော်တို့ border ရဲ့အပြင်ဘက်မှာနေရာလွတ်တတ်မှတ်ခြင်းနဲ့ border ရဲ့အပြင်ဘက်မှာနေရာလွတ်တတ်မှတ်မယ်ဆိုရင်တော့ CSS Box Modal မှာ margin လို့ခေါ်ပါတယ်အဲ့ဒီ margin လေးကျွန်တော်အနီရောင် box လေးကို margin သွားပြီးတော့တတ်မှတ်ပေးရပါမှာဖြစ်ပါတယ်အဲ့ဒီတော့ဒီ margin မှာလည်း margin top margin right margin bottom နဲ့ margin left ဆိုတော့၄မျိုးရှိပါတယ်ဒီမှာကတော့ကျွန်တော်တို့အပြာရောင်နဲ့အနီရောင် box နဲ့ကြားမှာနေရာလွတ်လေးတတ်မှတ်ချင်တာဖြစ်တယ်အနီရောင် box ရဲ့အောက်ဘက်ကိုပဲကျွန်တော် margin လေးတတ်မှတ်ချင်တာဖြစ်ပါတယ်အဲ့ဒီတော့အနီရောင် box ရဲ့အောက်ဘက်ကိုအနီရောင် box ကို margin bottom သွားပြီးတော့တတ်မှတ်ပေးလို့ရှိရင်ဒီအနီရောင် box နဲ့အစိမ်းရောင် box နဲ့ကြားမှာနေရာလွတ်လေးဖြစ်ပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်အနီရောင် box ကို margin bottom သွားပြီးတော့တတ်မှတ်ကြည့်မယ်တတ်မှတ်ကြည့်မယ်ဆိုရင်10 pixel သွားထားနိုင်မယ် bottom တတ်မှတ်ပြီးတော့10 pixel ထားမယ်ထားပြီးတော့ browser ကို reload လုပ်ချလိုက်မယ်ဆိုရင်ကျွန်တော်တို့မျှော်လင့်ထားတဲ့အတိုင်းပဲကျွန်တော်တို့အနီရောင် box နဲ့အပြာရောင် box ရဲ့ကြားထဲမှာ10 pixel နေရာလွတ်လေးဝင်လာမှာဖြစ်ပါတယ်အနီရောင် box နဲ့အပြာရောင် box ရဲ့ကြားထဲမှာ10 pixel နေရာလွတ်လေးဝင်လာမှာဖြစ်ပါတယ်ဒီမှာ10 pixel နေရာလွတ်လေးဝင်လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ဒါကတော့ကျွန်တော်တို့ margin နေ pattern နေ border တွေကကျွန်တော်တို့ဒီအနီရောင် box လေးပေါ်မှာတက်ရောက်တဲ့ဘယ်လိုအလုပ်လုပ်တယ်ဆိုတာကိုပြောပြသွားခဲ့တာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီအနီရောင် box လေးကို pattern နေ border တွေတက်မှတ်လိုက်တဲ့အချိန်မှာအနီရောင် box ဟာသူ့ရဲ့ original width 400 pixel မကတော့ဘဲနဲ့400 pixel မကတော့ဘဲနဲ့ဒီကောင်ကသူ့ရဲ့ width ကိုတိုင်းကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဟိုက460 pixel လောက်ဖြစ်သွားတာကိုတွေ့ရမှာဖြစ်တယ် margin border နဲ့ pattern ဒီအနီရောင် box လေးကို border နဲ့ pattern ထည့်လိုက်တဲ့အချိန်မှာသူ့ရဲ့မူလ original width 400 pixel မဟုတ်တော့ဘဲနဲ့400 pixel မဟုတ်တော့ဘဲနဲ့460 pixel ထိအောင်ဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ red box နဲ့ blue box က400 pixel ထားထားတာဖြစ်တဲ့အတွက် red box နဲ့ blue box ရဲ့ကျွန်တော် width ကိုအကျယ်အတူတူတတ်မှတ်ချင်တယ်အတူတူတတ်မှတ်ချင်တာဖြစ်တဲ့အတွက်ဒီအနီရောင် box မှာတတ်မှတ်ပေးထားတဲ့ pattern left နဲ့ pattern right ကိုကျွန်တော်တို့ဒီသူ့ရဲ့ original content ရဲ့ width ကနေပြီးတော့နှုတ်ပေးရမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ red box မှာတတ်မှတ်ထားတဲ့ pattern left နဲ့ pattern right ရဲ့ pattern left နဲ့ pattern right ရဲ့ right နှစ်ခုကိုပေါင်းလိုက်မယ်ဆိုရင် pattern left 20 pixel pattern right 20 pixel နဲ့40 pixel သွားနှုတ်လိုက်သူ့ရဲ့မူရင်း original content နဲ့သွားနှုတ်လိုက်မယ်ဆိုရင်400ကနေ400 pixel တွေကနေပြီးတော့40ကိုနှုတ်လိုက်မယ်ဆိုရင်360 pixel ကျန်မှာဖြစ်ပါတယ် browser ကို reload လုပ်ချလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ back ကို40 pixel ပြန်ကတ်လာတာကိုသတိထားမိမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ဥမာ border ကလည်းကျွန်တော်တို့ original width ပေါ်မှာအကျိုးသက်ရောက်မှုရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီအနီရောင် box နဲ့ဒီအပြာရောင် box က width အတူတူတတ်မှတ်ထားပေမဲ့လို့သူကလည်းကြော်ထွက်နေတာကိုသတိထားမိမှာဖြစ်ပါတယ်အဲ့ဒီတော့ဘယ်ဘက် pattern 10 pixel နဲ့ညာဘက် pattern 10 pixel ဘယ်ဘက် border 10 pixel နဲ့ညာဘက် border 10 pixel ကိုကျွန်တော်တို့ရဲ့ original width ထဲကနေပြီးတော့နှုတ်ပေးရမှာဖြစ်ပါတယ်ဘယ်ဘက်နဲ့ညာဘက်နဲ့ပေါင်းရင်20 pixel ရှိမှာဖြစ်ပါတယ်အဲ့တော့360တွေက20 pixel နှုတ်လိုက်မယ်ဆိုရင်340
pixel ကျန်မှာဖြစ်ပါတယ် browser ကို reload လုပ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့အနီရောင် box နဲ့အပြာရောင် box ဟာwidth အတူတူ width အတူတူပြန်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်ဒီအနီရောင် box လေးကို pattern တွေ border တွေ margin တွေတော့ထည့်လိုက်ခြင်းအပြင်သူ့ရဲ့ content ဘယ်လိုပြောင်းလဲသွားတယ်ဆိုတာကိုလေ့လာခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်ဒီသင်ခန်းစာကိုအဆုံးမတက်သေးခင်မှာကျွန်တော်ပြောချင်တာတစ်ခုရှိပါတယ်ဒီ blue box လေးကိုကျွန်တော်တို့ margin top လေးတော့သတ်မှတ်ကြည့်မယ် margin top လေးတော့သတ်မှတ်ကြည့်မယ် blue box ကို margin top သတ်မှတ်လိုက်တယ်သတ်မှတ်လိုက်ပြီးတော့ကျွန်တော်တို့ browser ကို reload လုပ်ကြည့်လိုက်မယ်ဆိုရင်ဒီအနီရောင် box နဲ့ဒီအပြာရောင် box နဲ့ကြားကအကွာအဝေးက10 pixel ပဲရှိနေတာကိုတွေ့ရမှာဖြစ်ပါတယ်10 pixel ပဲရှိနေတာကိုတွေ့ရမှာဖြစ်ပါတယ်တကယ်တမ်းဆိုရင်ကျွန်တော်တို့ကအနီရောင် box ကို margin bottom 10 pixel ထားခဲ့တယ်အပြာရောင် box ကို margin top 10 pixel ထားခဲ့တယ်10 pixel နှစ်ခုတွေ့တဲ့အချိန်မှာ margin ကဒီနှစ်ခုရဲ့ကြားအကွာအဝေးက20 pixel ဖြစ်ရမှာဖြစ်တယ်ဒီမှာတော့20 pixel ဖြစ်မလာဘဲနဲ့10 pixel ပဲဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော် margin တန်ဖိုးနှစ်ခုတွေ့ကြပြီဆိုရင် margin တန်ဖိုးနှစ်ခုက collapse ဖြစ်သွားတယ်ပေါင်းသွားတယ်အနီရောင် box က margin bottom 10 pixel ထားတာလေအပြာရောင် box က margin top 10 pixel ထားတာပြီးတော့20 pixel ဖြစ်မသွားဘဲနဲ့10 pixel ပဲဖြစ်သွားတာကိုတွေ့ရှိရမှာဖြစ်ပါတယ်တကယ်လို့အနီရောင် box က margin တန်ဖိုးနှစ်ခုတွေ့ပြီဆိုရင် margin တန်ဖိုးမတူညီတဲ့ margin တန်ဖိုးနှစ်ခုတွေ့ပြီဆိုရင်ပိုကြီးတဲ့ margin တန်ဖိုးကိုယူပြီးတော့အလုပ်လုပ်သွားမှာဖြစ်ပါတယ်ဥပမာအနေနဲ့ဒီအနီရောင် box မှာ margin တန်ဖိုး25 pixel ရှိမယ်အောက်က blue box မှာ margin တန်ဖိုး10 pixel ရှိမယ်ဆိုရင်နှစ်ခုပေါင်း35 pixel ဖြစ်မလာဘဲနဲ့25 pixel ပဲဖြစ်သွားမှာဖြစ်တယ်ပို့ပြီးတော့ကြီးတဲ့ margin တန်ဖိုးကိုယူပြီးတော့အလုပ်လုပ်သွားမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ red box လေးကိုကျွန်တော်တို့ margin bottom တန်ဖိုးကိုမြင့်ကြည့်အောင် margin တန်ဖိုးကို25 pixel တွက်ပြီးတော့သတ်မှတ်ကြည့်မယ် browser ကို reload လုပ်ချလိုက်မယ်ဆိုရင်ဒီအနီရောင် box နဲ့အပြာရောင် box ရဲ့ကြားကအကွာအဝေးက25 pixel ဖြစ်နေတာကိုတွေ့ရှိရမှာဖြစ်ပါတယ်ဒါကတော့ margin တန်ဖိုးနှစ်ခုတွေ့ကြပြီဆိုရင်ပို့ပြီးတော့ကြီးတဲ့ margin တန်ဖိုးကိုယူပြီးတော့အလုပ်လုပ်သွားတာဖြစ်ပါတယ် margin တန်ဖိုးနှစ်ခုပေါင်းမသွားပါဘူး margin တန်ဖိုးနှစ်ခုတွေ့ပြီဆိုရင် collapse ဖြစ်သွားတာဖြစ်ပါတယ်ဟုတ်ပြီဒီသင်ခန်းစာနဲ့ပတ်သက်လို့ CSS Box Model အကြောင်းကိုမိတ်ဆွေတို့အနေနဲ့နားလည်သဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်